seasonal လေးတွေရှိပါတယ်အခါကျရင်လည်း seasonal လေးရှိပြီမဲ့လေငွေကြေးပေါ်တော့အဓိကလေငွေကြေးအင်အားမလိုက်နိုင်တဲ့အခါကျတော့လေဒါကြောင့်ထုတ်ရပြည့်ပြည့်သူရှိလဲကောင်းတယ်တိလာเนาะအဲ့လိုမျိုးလေဆိုတော့လှုပ်ချင်တာရောအများကြီးပေါ့ကွယ်တိလာလူငယ်ပဲလှုပ်ချင်တာရောအများကြီးပဲအရှင်ကားကြီးရိုက်ချင်တယ်ဝုံနိုင်ကြီးကျဲချင်တယ်ဒါပေမဲ့လှုပ်ခွင့်ရမရအောင်ဖြစ်နေအဲ့တော့ရှေ့ဆက်ပြီးလှုပ်ချင်တာလေးစိတ်ထဲမှာရှိပါတယ်ပျော်ပြီးတော့မဖြစ်လာတော့ခါကျတော့လေပျော်မောကြီးဖြစ်နေတော့မပျော်တော့ဘူးလုံးမှာပဲပြဿနာတွေကိုတကယ်စေတနာလေးနဲ့ထည့်ပြီးတော့ခြားပြသွားမယ်ပေါ့နော်ဟုတ်လိုချင်တာပေါ့နော်လိုချင်တာအတားအထုဒါခုတော့ကျွန်တော်ပြန်ချပလိုက်ပြီပေါ့နော်ဒီ World Cup Motivation ရဲ့တောင်းခန္ဓာကိုယ်မျိုးကျွန်တော်မဟုတ်တော့ဘူးပေါ့နော်ဘာဖြစ်လို့အဲ့ဒါတခုကထိမ့်သိမ်းရအရန်ပင်ပန်းတယ်အစားအသောက်ကိုအနေထိုင်ရအိပ်ရရဒါကြီးအမြင်တီမြဲဖို့ဆိုတာမလွယ်ဘူးဗျာဒီလားကျွန်တော်တို့ကဒီဟိုပြီးတော့ကျွန်တော်ရုပ်ရှင်လောကမှာကျွန်တော်အရန်ဘလတောက်ရင်မကြိုက်ဘူးဟိုရိုက်လို့မရဘူးကိုက်တာရွေးတယ်လို့ပြောတဲ့ခါကျတော့လေကိုကနေချင်တော့အဲ့လို heavy ပေါ့ဒီရမလားယောက်ျားလေးပဲ heavy မဆယ်နေအဲ့လိုမျိုးနေချင်တာပေါ့ဒါပေမဲ့ကိုလုံနေအလုံးနေကြမလိုက်ဘူးလေအဲဒါကြောင့်ဒီဗီဒီယိုကကိုသွားကျင်တဲ့ body ထားကိုရောက်အောင်သွားလိုက်တယ်သွားပြီးတော့ဟိုမှတ်တရလေးတစ်ခုတင်ထားလိုက်တာပေါ့နော်ဒါလေးကိုပဲချင်းပြန်ကြည့်ကြည့်ဩငါဒီကဒီခန္ဓာကိုယ်မှုရှိခဲ့မယုံမကြည့်လို့ပြလို့ရအောင်နော်ဘာလို့ကျွန်တော်အမြဲတမ်းထိန်းတဲ့ကောင်မဟုတ်လေအခုပိန်ညောင်လည်းပိန်ညောင်နေမှာဆိုတော့အမှရှိခဲ့တယ်တွေ့လား Photoshop မဟုတ်ဘူးဗီဒီယိုရိုက်ထားတာလို့ပြလို့ရတယ်တပ်ပုံဆို Photoshop တွေအများကြီးခဲ့ရတယ်မလားခံစားရပါတယ်ဟိုဒါကိုပုံကို creation လုပ်ထားတဲ့ artist ကိုလေးစားရပါတော့ဘာပြောဒီပုံတစ်ခုစွဲနေလို့ရှိရင်တူစီဖြစ်စီမတူစီဖြစ်စီကျွန်တော်စိတ်ကူးပြီးတော့စွဲရတာဆိုတော့သူ့ရဲ့ခံစားချက်ကိုကျွန်တော်လေးစားရ respect ပေးရအနေနဲ့ကျွန်တော်ဒီပုံလေးပြန်ပြီး share ရတာပါအာဒါဘာပဲဖြစ်နေတူတူမတူတူကျွန်တော်ဟိုချစ်တဲ့စိတ်အားပေးတဲ့စိတ်နဲ့ဒီလိုလေးစွဲထားပြီးတော့ကြောင့်မလို့ကျွန်တော်သဘောကျအဲ့တော့ဒါ fan art လို့ပြောရမှာပေါ့နော်ကျွန်တော် drawing ကြီးအများကြီးရှိရပေါ့နော်အကုန်သိမ်းထားတယ်တူတူမတူတူဒါကကျွန်တော်ရင်ထဲလာတယ်သူတို့စိတ်နဲ့ဆွဲပေးတာတော့ကြမလို့အရင်တန်ဖိုးထားပါကျေးဇူးတယ်တင်ပါတယ်အကြံပြုလိုက်နားထောင်ပြပါတယ်အကြံပြုလိုက်နားထောင်ပြင်းနေတယ်လူကတဖြည်းဖြည်းဘဝဟို major ပို့ပြီးဖြစ်လာပါပေါ့နော်ဒီနေ့တနေ့ဘာလို့ဆိုတော့ကျွန်တော်တို့အောက်မှာ comment ထောင်ချီပြီးရှိတာဘူးအဲ့တော့ကျွန်တော်တို့တင်လိုက်တဲ့ပုံတွေဗီဒီယိုတွေကျွန်တော်တို့ရဲ့ interview တွေမှာသွားကြည့်လိုက်လို့ရှိရင် comment တွေအများကြီးကကိုယ့်ကိုဆုံးမနေသလိုအများနဲ့ဖြစ်อ๋ออเมียนะทิ้งๆเนี่ยกูเลยสัวคาจ้ะรอตะพี้ๆเนาะหนีละถ่ายตะหนีละถ่ายตะล่ะวะเนาะตะคาจ้ะเนาะสိတ်ไม่จีละคาจ้ะเนาะสိတ်เนเน่ไม่ก้าวน่ะสိတ်ตู่ล่ะสိတ်ซู่ล่ะဖြစ်ตาวะเนาะだแม้แหละอะคุณน่ะไปเนาะตลอดเลยช่อบาเลยโหอเมียนะกูส่งมาดุโลဖြစ်น่ะนี่คอมเมนต์เนี่ยได้ยังมะล่ะติติเลียซาပြောจ้ะรอได้ยังมะล่ะเฉยซงก้าวซูจีไปแล้วสัวอะหมายทิ้งๆหนีถ่ายอ่ะครับเนี่ยโหปริตัตติโกแลดีเชิงนี้อาเปยจะไม่รู้จีซูอะหมายติมาเลยโหတကယ်ဦးတရားကနအပေးတဲ့ပြိတ္တတွေရလောင်လဲကျွန်တော်ကြိုးစားပါမယ်အခုချိန်ကြီးကကိုကိုအရင်ယုံကြည်ချက်မရှိသေးဘူးဒီဘာလို့ဆိုတော့နေရာတစ်ခုမရောက်သေးတဲ့အတွက်ကြောင့်မလို့အများကြီးအများကြီးကြိုးစားအောင်မယ်အဲ့တော့ကြောင့်မလို့ဆက်လက်ပြီးတော့စောင့်ကြည့်ပြီးတော့ဝေဖန်အားပေးကြပါအောင်လို့ကျွန်တော်ဒီနေ့အနေနဲ့ပြောချင်ပါတယ်